လေးလံနာဆင်ရတဲ့မိတ်ဆွေကြီးများအားလုံးကိုနှုတ်ခွန်းဆက်သအပ်ပါတယ်မင်္ဂလာပါခင်ဗျာဖက်ဒရယ်ဥပဒေအကယ်ဒမီရဲ့ဥပဒေစိုးမိုးရေးနဲ့နိုင်ငံတော်ဥပဒေစိုးမိုးရေးဆိုင်ရာပို့ချချက်များအပိုင်းနှစ်ကိုစတင်မှာဖြစ်ပါတယ်ဆဆချင်းမှာမိတ်ဆွေကြီးများအားလုံးသိရှိပြီးသားဖြစ်လောက်တဲ့အရှိတိုင်းတွေးခေါ်ပညာရှင်ရည်တူဦးရဲ့အဆိုအမိန့်နဲ့မိတ်ဆက်ပေးပါရစေ။သူကတော့ Confucius ဖြစ်ပါတယ်။ Confucius ဟာခရစ်တော်မပေါ်ခင်နှစ်ပေါင်း950တခုနှစ်ကနေစတင်ပေါ်လာပြီးတော့အခုကနေပြန်တွက်ရင်နှစ်ပေါင်း2585နှစ်ရှိသွားပါပြီ။သူကဘာကိုတင်ကြားခဲ့လဲသူတင်ကြားချက်တွေတခုကဘာလဲဆိုတော့ခင်ဗျားကိုယ်တိုင်ပြုမှုကျင့်ကြံမခံခြင်းတဲ့အရာတွေကိုတခြားသူတွေပေါ်မှာမကျူးလွန်ပါနဲ့တဲ့ Confucius ပြောတာမှန်လိုက်တာ Confucius ရဲ့အဲ့ဒီတင်ကြားချက်ကိုဥပဒေစိုးမိုးရေးနဲ့ဆက်ဆက်ပြီးရှင်းပြရစေ1949ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာအုပ်ချုပ်ခဲ့တဲ့ဖဆဗလာအစိုးရအဆက်ဆက်ဟာတရားဥပဒေစိုးမိုးရေးနဲ့ရက်ရွယ်အေးချမ်းသာရေးသည့်မူလပထမဆိုတဲ့ကြွေးကြော်သံနဲ့တိုင်းပြည်ကိုအုပ်ချုပ်သွားခဲ့ကြတယ်ဥပဒေလိုမသုံးတရားဥပဒေလိုသုံးခဲ့တယ်တရားဥပဒေဆိုတာတရားတဲ့ဥပဒေလို့ဆိုလိုတာဖြစ်ပါတယ်ဖက်ဒရယ်ဥပဒေအကယ်ဒမီကဒီကနေ့တင်ဆက်နေတဲ့ဥပဒေစိုးမိုးရေးကတော့တရားတဲ့ဥပဒေတွေပေါ်လာဖို့မျှော်မှန်းပေမဲ့ဥပဒေတစ်ခုတည်းကိုအဓိကမထားပါဘူးဥပဒေပြုရေးအုပ်ချုပ်ရေးတရားရှင်ရေးဆိုတဲ့တိုင်းပြည်ရဲ့အာဏာအချုပ်အခြာအာဏာမန်တိုင်ကြီး300လက်ပတ်မှုပါဥပဒေစိုးမိုးရေးအနိုင်ဆုံးစံတော်ချက်များ Minimum Standards of the Rule of Law နဲ့အညီဟုတ်ရဲ့လားနှစ်နိုင်ငံတကာဥပဒေနိုင်ငံတကာလူ့အခွင့်အရေးဥပဒေများနိုင်ငံတကာလူသားချင်းစာနာထောက်ထားတဲ့ဥပဒေနဲ့နိုင်ငံတကာဥပဒေရဲ့စံချိန်စံညွှန်းများ International Legal Doctrines တို့ပေါ်ပါတယ်သူတို့ကိုလိုက်နာရဲ့လားစန့်ကျင်ကျင့်သုံးမှုတွေရှိနေသလားနံပါတ်3ချက်ကတော့ Constitutionalism လို့ခေါ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေအရင်းခံစနစ်အရအစိုးရအာဏာကိုကန့်သတ်ပြီးတူးချင်းနဲ့အုပ်စုလိုက်ပြည်သူတွေရဲ့အခွင့်အရေးတွေကိုကာကွယ်စောင့်ရှောက်မှုပေးရဲ့လားနံပါတ်၄ချက်ကတော့ဖွဲ့စည်းပုံအခြေခံဥပဒေနဲ့စန့်ကျင်တဲ့ဥပဒေတွေကိုပယ်ဖြတ်ပြီးပယ်ဖြတ်ခွင့်ရှိပြီးအစိုးရရဲ့လုံဆောင်ချက်တွေကိုကြက်မှတ်နိုင်တဲ့ Judicial Review Power လို့ခေါ်တဲ့တရားရှင်ရေးရပြန်လည်သုံးသပ်နိုင်တဲ့အခွင့်အာဏာကိုကင်ဆယ်ခွင့်ရှိတဲ့လွတ်လပ်ဗမာလိုက်ထက်မြက်ပြီးလိုအပ်တဲ့အရေးအမြစ်တွေဖြည့်ဆည်းပေးခံရတဲ့တရားစီရင်နဲ့တရားရုံးတွေအစင်းစင်တည်ရှိလေပတ်နိုင်ရဲ့လားဒီတရားစီရင်နဲ့တရားရုံးတွေဟာဥပဒေစနစ်တရားလုံးကိုဝင်ရိုးတဖွဲ့ကြားကန်ထောက်ကူပေးနိုင်ရဲ့လားနောက်ဆုံးနံပါတ်5ကတော့ဖြစ်အထက်ကအခြေအနေ၄ရက်တည်ရှိလေပတ်မှုကမြန်မာနိုင်ငံနဲ့တင့်တော်တဲ့ဖက်ဒရယ်စနစ်အတွေ့အထောက်ပံ့ဖြစ်ရဲ့လား၅ချက်အခြေခံကနေရက်တီလိလာသုံးသပ်ဖော်ဆောင်ပါတယ်အချို့အားဖြင့်ဆိုရရင်ဥပဒေစိုးမိုးရေးဟာ၁လူအခွင့်အရေးကိုဥတည်တယ်လူအခွင့်အရေးနဲ့ဥပဒေစိုးမိုးရေးဆက်ဆက်မှုကိုရှာဖွေတယ်နိုင်ငံတကာသတိထုံးတမ်းဥပဒေအရာသတ်မှတ်ခံရတဲ့လူအခွင့်အရေးများကိုကာကွယ်စောင့်ရှောက်ဖို့ကြိုးစားတယ်
ဆိုလိုချင်တာကလူအခွင့်အရေးဒိုင်းကိုကာကွယ်စောင့်ရှောက်ဖို့ကြိုးစားတာမဟုတ်ဘူး Customary International Law လို့ခေါ်တဲ့နိုင်ငံတကာသတိထုံးနှံဥပဒေရှုထောင့်ကနေသတ်မှတ်ခံရတဲ့လူအခွင့်အရေးတွေကိုအထူးသဖြင့်ကာကွယ်စောင့်ရှောက်ဖို့ကြိုးစားရတယ်တရကအဖြစ်ကမ္ဘာလူအခွင့်အရေးကြီးညာစာတမ်းအပိုက်1ကနေ6အထိဖြစ်တယ်အပိုက်1ကလူဆိုတာမွေးကလေးကလွတ်လပ်တယ်ဂုံတိတ်ခါနဲ့အခွင့်အရေးအရာမှာလူသားအားလုံးဟာဒန်းလူတယ်လို့ပြောင်းထားပါတယ်အပိုက်2ကတော့လူမျိုးအသားအရောင်လိင်ဘာသာဘာသာရေးနိုင်ငံရေးနဲ့လူမှုရေးစမြစ်ပစ္စည်းဥစ္စာမူရာဇာတိအခြားအစဉ်တန်းဆရာတွေခွဲခြားမှုမရှိဘဲနဲ့လူသားအားလုံးဟာအတူတူဖြစ်တယ်နံပါတ်3လူတိုင်းမှာအသက်ရှင်ရှင်တန်ွယ်အခြေခံလွတ်လပ်ခွင့်နဲ့လုံခြုံမှုရပိုင်ခွင့်ရှိတယ်နံပါတ်4မိသူကိုယ်များကြုံမဖြူရနံပါတ်5နှိမ့်ဆက်ညှဉ်းပန်းမှုမဖြူရရစ်ဆက်တဲ့လူမဆန်တဲ့လူကုန်သိခွာညှိုးနှွမ်းစေတဲ့ပြစ်ဒဏ်မျိုးမပေးရနံပါတ်6ဥပဒေရှင်းမောက်မှာလူသားတူအနေနဲ့အတိမတ်ပြုခံပိုင်ခွင့်ရှိရမယ်ဆိုတဲ့အပိုက်တက်ကနေ6အထိကိုဟိုအဲ့လိုပြတန်းချက်မျိုးကို customary international law လို့ခေါ်တဲ့နိုင်ငံတကာဥပဒေအခြေခံကနေပြီးတော့မှသတ်မှတ်လက်ခံတဲ့ပြတန်းချက်မျိုးလူအခွင့်အရေးရအမြင့်ဆုံးစံထားချက်မျိုးကိုဆိုလိုတာဖြစ်ပါတယ်အဲ့ဒီလူအခွင့်အရေးရအမြင့်ဆုံးစံထားချက်ဒီကွန်ဖျူရှက်ရဲ့သင်ကြားချက်နဲ့ဆက်ဆက်ကြည့်အောင်ပါခင်ဗျားကိုယ်တိုင်ပြုမှုကြင်ကြံမခံခြင်းတဲ့အရာတွေဟိုတခြားသူတွေပေါ်မကျွလွန်ပါနဲ့ဆိုတဲ့ကွန်ဖျူရှက်ရဲ့ဆိုဆုံးမှုကသိကောင်းတာပဲသို့တော့ဒါကလူမှုရေးအခြေခံကနေသင်ကြားချက်မျှတာဖြစ်တယ်Confucius ကိုချစ်ခင်လေးစားယုံကြည်သူတွေကလိုက်နိုင်ရင်လိုက်နိုင်မယ်မလိုက်နိုင်ရင်မလိုက်နိုင်ဘူးကာယကံရှင်ရဲ့သဘောတိုင်းပဲမလိုက်နိုင်ပြက်ကွက်ရင်ဘယ်လိုရေးယူဆောင်ရမလဲဆိုတော့အတင်းကျပ်ပြုပိုင်ခွင့် enforcement မပါဘူးလူအဖွဲ့အစည်းကတန်ဖိုးအထားဆုံးစံတားချက်တွေကိုအတင်းကျပ်အတည်ပြုလို့ရအောင်ဥပဒေအဖြစ်ကိုပြောင်းရပါမယ်ဒါကို law enforcement လို့ခေါ်ပါတယ်လူအဖွဲ့အစည်းကတန်ဖိုးအထားဆုံးစံထားချက်တွေကိုဥပဒေအဖြစ်ပြောင်းလဲနိုင်မယ်ဆိုရင်တရားတဲ့ဥပဒေတွေပေါ်လာမှာပေါ့တရားတဲ့ဥပဒေတွေကိုအတည်ပြုကျင့်သုံးတဲ့အခါမှာတော့ဥပဒေစိုးမိုးရေးအခြေခံကနေလုံထုံးလုံနည်းရတရားမျှတမှု procedural justice ကိုရှာဖွေကျင့်သုံးဖို့လိုအပ်ပါတယ်ပြည်မှုကျူးလွန်ကြောင်းတန်ရရှိသူကိုလူထုံးလုံးဤအစင်းစင်းအရဖမ်းဆီးအရေးယူရုံးတင်တရားစွဲဆိုရမှာဖြစ်ပါတယ်ဒီဥပဒေစိုးမိုးရေးအခြေခံကိုမတရားအာဏာသိမ်းပြီးတော့အစိုးရတက်လို့နေတဲ့စစ်ကောင်စီသားမကတော်လိုင်းအခြေခံကနေဥချိုရေးတွေချနေကြတဲ့တိုင်းသာခုခံစစ်စင်အဖွဲ့အစည်းတွေရဲ့အစိုးရများအားလုံးနဲ့လည်းသက်ဆိုင်အကျိုးဝင်ပါတယ်သူတို့ကတော့စစ်အာဏာရှင်ဖြစ်တယ်ငါတို့ကတော်လိုင်းဘက်ကဖြစ်တယ်ဆိုပြီးတော့လူမှုတွေကိုဖန်းစီခြင်းတို့ဖန်းစီခွင့်မရှိပါဘူးကောင်းဆောင်များစဉ်းစားပါလူတယောက်ဖန်ဆီးခံရပြီဆိုရင်သူ့ရဲ့အခြေခံလွတ်လပ်ခွင့်စတင်ဆုံးရှုံးတော့တာပါပဲဖန်ဆီးခံရတဲ့နောက်ွယ်မှာ
အင်မတန်ဆိုးဝါးတဲ့ဖြစ်ရည်ဖြစ်သွားနိုင်ပါတယ်ပြင်းထန်စွာနှိပ်စက်ညှဉ်းပန်းခံရရာကနေဒီဆုံးတဲ့အထိဖြစ်ရမျိုးဖြစ်သွားနိုင်ပါတယ်လူသမိုင်းမှာအဲ့ဒါလိုဖြစ်ပွားခဲ့တဲ့တာရကတွေရေတွက်လို့မကုန်နိုင်တော့အောင်ပါပဲဒီအခြေခံကနေမိတ်ဆွေကြီးများစဉ်းစားစေချင်ပါတယ်ကွန်မန်ဒိုတွေအခုဆိုလို့ရှိရင်ဒီဥအောင်သူကဟိုဥပဒေပို့ချချက်ကိုလောက်ထားတယ်ပေါ့လေအဲ့မှာဥပဒေပို့ချချက်ကသူကဟိုအပိုင်း50 60အထိတောင်မှသူကဟိုလောက်ဖို့အဲ့လိုမျိုးစီစဉ်ထားတယ်အခုဒါကွန်မန်ဒိုတွေဟိုအခုကွန်မန်ဒိုတွေကိုမေးတဲ့အပိုင်းအခုကွန်မန်ဒိုတွေတိရပိုင်းအရောဒါအပိုင်းနှစ်ပေါ့လေဆိုတော့ဟိုအဲ့လိုဥပဒေပို့ချချက်တွေကိုဟိုလုပ်မယ်အပိုင်း50 60အထိလုပ်မယ်ဆိုလို့ရှိရင်အဲ့ဒါဘယ်လောက်များအကျိုးရှိမယ်လို့ဟိုကိုမင်းသွေးတဲ့အနေနဲ့ထင်လဲဗျဟုတ်ကဲ့ဟိုကကျွန်တော်တို့လက်ရှိတော်လိုင်းရဲ့အတွက်ကောကျွန်တော်တို့ဗမာပြည်သူတွေအတွက်ကောအများကြီးအကျိုးရှိမယ်လို့ယူဆပါတယ်။ဒါကြောင့်လဲဆိုတော့ဟိုကျွန်တော်တို့မှာရှေ့မှာလည်းအတွေ့အကြုံတွေရှိခဲ့တယ်။တခြားလုံးဒီဥသိမ်းဆိုင်ဆိုတာလက်ထက်ကောအန်အေဆိုတာလက်ထက်တုန်းကောဥပဒေရေးရာကိစ္စတွေကိုပြည်သူတွေနားလည်အောင်တော်တော်လေးကြိုးပမ်းရတယ်ပြည်သူတွေမှာအဲ့ဒီနေပါနေတာတွေ့ရတယ်။ဟိုဒီအာနာသိန်းတဲ့နေ့ကလည်းကျွန်တော်ကိုယ်ပိုင်အတွေ့အကြုံရဆိုအာနာသိန်းတဲ့နေ့ကလည်းကျွန်တော်လာဖမ်းတယ်။လာဖမ်းတဲ့အချိန်မှာကျွန်တော်တို့အမြဲတမ်းဒီနိုင်ငံလောကထဲမှာတင်ကြားထားတဲ့ကိုယ်တည်တဲ့အသည့်တွေနေပေါ့နော်။ဝရမ်းပါမှာဖမ်းလို့ရတယ်ဆိုတော့ကျွန်တော်နားလည်ထားတယ်။ဟိုမေးစရာရှိလို့ခဏလိုက်ခဲ့ပါအောင်လို့ဟိုဆိုတာနဲ့ဒါလိုက်စရာအကြောင်းမရှိဘူးနော်။အဲ့တော့လာဖမ်းတဲ့ဒီရေတက်ကသုံးပွင့်နဲ့ဘိုးကိုကျွန်တော်မေးတယ်ကျွန်တော်ကိုဘာကိစ္စဖမ်းတာလဲဆိုတော့မေးစရာရှိလို့ပါဖမ်းတာမဟုတ်ပါဘူးခဏခေါ်ရမှာပါပေါ့နော်ဆိုတော့ဒါဆိုရင်ခေါ်တာဖြစ်ဖမ်းတာပဲဖြစ်ဖြစ်ကျွန်တော်နေတဲ့နေရာကနေပြီးတော့လာခေါ်တာဖြစ်တဲ့အတွက်ကျွန်တော်လိုက်ရမှာဖြစ်တဲ့အတွက်ဝရမ်းပါလားဝရမ်းပါပါကျွန်တော်လိုက်မယ်ပေါ့နော်ဒါကတော့ဟိုအာဏာမသိမ်းခင်တရားဥပဒေစိုးမိုးမှုအခြေအနေကြီးကကျွန်တော်ရဲတွေနေနဲ့ပတ်သက်လာရင်ကျွန်တော်တို့ဒီနိုင်ငံရေးဓမ္မတွေနိုင်ငံရေးအကျဉ်းသားဟောင်းတွေဒီလိုပဲတုံ့ပြန်ကြဒါပေမဲ့အဲ့ဒီစစ်ဘုပြောလိုက်တဲ့ဇာတ်ကားကတော့ကိုမျက်နှာကိုဖျက်ရိုက်ချလိုက်တယ်လို့ပဲ။နောက်ဒီမိုကရေစီရဲ့မျက်နှာကိုလည်းဖျက်ရိုက်ချတယ်လို့ပဲ။အဲ့ဒါဘာလဲဆိုတော့ तू တခုံးပဲပြုံးပြုံးလေးပြောတယ်။အဲ့ဒါတွေမလိုတော့ဘူးပဲ။အဲ့ဒါတွေမလိုတော့ဘူးဆိုတော့ကျွန်တော်ရဲ့ rule ဆိုတော့အဲ့မှာတင်ကြဆုံးသွားပြီဆိုတော့နားလည်လိုက်တယ်။အာဒါသိမ့်လိုက်တယ်ဆိုတော့ချက်ချင်းနားလည်လိုက်တယ်ပေါ့နော်။ဆိုတော့ဒီလိုမျိုးဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တိနေတိထားတဲ့အတိနဲ့တောင်မှတုံ့ပြန်လို့မရတဲ့အခြေအနေမျိုးကြုံနေရတာဖြစ်တော့ဒီအာဒါသိမ့်မှုမှာဟိုတာမန်ပြည်သူတွေဆိုရင်ပို့ပြီးတော့ဥရီနဲ့ဥရီကိုကင်ပြီးတော့ဟိုအာနာရှင်ပုံစံနဲ့ဖိနှိပ်ခံရတာပို့ပြီးတော့ခံစားရမှာပဲဒါကြောင့်မလို့ဒီလိုမျိုးဥရီကြီးရအသိပညာနောက်ကျွန်တော်တို့တော်လိုင်းပြီးတွားမဲ့ပန်းနိုင်ဖြစ်တဲ့ Federal Democracy ပြည်အောင်စုကိုတွားမဲ့ပန်းနိုင်အတွက်အသိပညာတွေကမဖြစ်မနေလိုတယ်ပေါ့နော်ဒါကြောင့်မလို့ရှင်းနေဥပေါ်ဒီလိုမျိုးအပိုင်းလိုက်ခွဲပြီးတော့ဟိုဥရီကြီးရကိစ္စတွေတုံ့တက်ပြတော့ကျွန်တော်ကတော့ကြိုဆိုတယ်လက်ရှိတော်လိုင်းမှာလည်းကျွန်တော်ပြည်သူတွေအတွက်လိုအပ်တဲ့အချက်ပဲအဲ့တော့ရေးပါတယ်လိုအပ်တဲ့အချက်တွေမှာပါတယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်ဗျအခုဆိုလို့ရှိရင်ဒီဘဂဒတ်မှာပဲဖြစ်ဖြစ်ဒီနိုင်ငံရေးမှာပဲဖြစ်ဖြစ်ဒီကိုမင်းသွေးစစ်တို့ထဲပို့ပြီးတော့ကျတော့ငယ်တဲ့မျိုးဆက်တရားကနေပြီးတော့ကျတော့ဟိုလက်ဆင့်ကမ်းပြီးတော့နေရာဝင်ယူလာတာမျိုးတွေဟိုတွေ့ရပါတယ်ဘဂဒတ်ထဲမှာဆိုလို့ရှိရင်လည်းနောက်ထပ်ငယ်တဲ့လူတွေထွက်လာတယ်နောက်အခုဒီကာလမှာပို့ပြီးတော့တောင်မှဟိုထူးခြားပါသေးတယ်16နှစ်သား18နှစ်သားတွေဆိုတော့အသက်မပြည့်သေးတဲ့ကလေးတွေကအစအခုကဟိုနိုင်ငံရေးရောဒီလက်နက်ကိုင်တော်နိုင်ရေးရောအဲ့ဒီလိုတွေကိုဝင်ပြီးတော့ကြတော့ပါနေတာတွေ့ရတယ်။နောက်ဒီခုဟိုဥပဒေနဲ့ပတ်သက်တဲ့အချက်လက်တွေဆိုတာကလည်းဘာပဲပြောပြောဒါဟိုလူမှုရေးသိပ္ပံဘာသာရေးတစ်ခုတွေနဲ့ကဟိုခက်ခဲနဲ့နဲ့တယ်။သူတကယ်ဟိုသဘောတရားပိုင်းအတွေ့အခေါ်ပိုင်းနဲ့ဆိုလို့ရှိရင်တော်တော်လေးခက်တယ်ပေါ့လေ။အဲ့တော့ဟိုအဲ့လိုငယ်ရွယ်တဲ့လူငယ်လေးတွေအနေနဲ့အခုဥအောင်သူရှင်းပြလာတွေကိုနားလည်ဖို့အခက်အခဲများရှိလား။နားလည်ကြပါမလား။ comment တွေဘယ်လိုထင်လဲ။ဥပဒေနဲ့ပတ်သက်ပြီးတော့တတော်များများကဟိုအသိပညာအားနဲ့ဆိုပထမကျွန်တော်ပြောထားပြီးရဲ့အတိုင်းပဲတတော်များများလူငယ်တွေဒီအာဏာသိမ်းမှု2021ခုနှစ်ဖေဖော်ဝါရီလတည်းကအာဏာသိမ်းမှုပြီးတော့မှသာလေနိုင်ငံရေးလောကတွေကိုဝင်လာကြပြီးနိုင်ငံရေးလှုပ်ရှားမှုကငါတို့နဲ့ဆိုင်တဲ့နိုင်ငံရေးဒီအားလုံးနဲ့သက်ဆိုင်နေဆိုရဲခံယူချက်နဲ့ဝင်လာကြတာဖြစ်တယ်အရင်ကတည်းကဒီနိုင်ငံရေးဖက်သက်မှုမရှိဘူးလို့နိုင်ငံရေးအရလေးလာမှုပဲအားနေတဲ့သူတွေဖြစ်တယ်ပေါ့နော်အရင်ကဒါကိုယ့်ရဲ့ဒီဘွားယူမှန်ချက်အတိုင်းကိုပဲလုပ်နေကြတာဖြစ်တယ်ဆိုတော့ဒီလိုလူငယ်ကြီးအနေနဲ့ကြတော့ဥပဒေရေးရာဒီလိုတင်နန်းနေဒါမျိုးဟောပြောပို့ချချက်တွေနားထောင်တဲ့အခါမှာတချို့အခက်အခဲလေးတွေတော့ရှိနိုင်တယ်ဘယ်နေရာလဲဆိုတော့ဥပဒေရေးရာစကလုံးနေ
နော်ဥပဒေရေးရအချက်အလက်ပုံမှန်ပဲပေါ့နော်ဆိုတော့ဟိုတော်တော်များများတော့ကျွန်တော်တို့ဟိုလေ့လာမိသလောက်တာမန်လူငယ်တွေမှာဟိုပြစ်မှုဆိုင်ရာကျင့်သုံးဥပဒေနဲ့တရားမဥပဒေဒီကွာတယ်ဆိုတာကိုလည်းဟိုမတူဘူးတစ်ခုစီဆိုတာကိုလည်းမသိဘူးနောက်ဂျေးမန်ယူပဲမသိဘူးနောက်ပြီးတော့ constitution ထဲမှာပဲဒီအရာတွေကပါနေတာလားမပါဘူးလားဆိုတာကိုလည်းမကွဲပြားဘူးဆိုတဲ့အနေအထားမျိုးတွေကျွန်တော်တို့တွေ့ရတယ်ဒီကာလမှာလေဆိုတော့ဟိုခုလိုမျိုးတင်တန်းနေပို့ချချက်ဒီအနေနဲ့တာမန်ပြည်သူလူထုနားလည်လွယ်မယ့်ရိုးရှင်းတဲ့စကားလုံးတွေတုံးပြီးတော့ဥပဒေပိုင်းဆိုင်ရာအချက်အလက်တွေကိုအခြေခံသဘောအစပြီးတော့ရှင်းပြမယ်ဆိုရင်တော့ကျွန်တော်တို့ဟိုတာမန်ပြည်သူတွေရောဒီလက်ရှိမျိုးတော်လိုင်းမှာပါတဲ့လူငယ်တွေရောဥပဒေနဲ့မနှိစက်တဲ့သူတွေအနေနဲ့ပို့ပြီးတော့အကျိုးသက်ရောက်မှုရှိနိုင်မယ်ပို့ပြီးနားလည်မယ်လို့ယူဆပါတယ်ဒါနဲ့ပတ်သက်လို့ယခုနှစ်ဧပြီလ19ရက်မှာကချင်ပြည်နယ်မြေကြီးနားမြို့မှာအခြေစိုက်နေထိုင်တဲ့ကချင် Baptist Convention လို့ခေါ်တဲ့ကချင်နှစ်ချင်း Christian ဖွဲ့ချုပ်ကတိတ်ခါရဆရာတော်ဒေါက်တာ Clem Samson ဖန်စီခံထားရတဲ့မှုကင်းနဲ့ပတ်သက်လို့အကျဉ်းချုပ်သုံးသပ်တင်ပြလိုပါတယ်အစိုးရအနာဘယ်နေကပုံမှန်အားဖြင့်ရဲကလူတဦးကိုမတင်ခိုင်းဖမ်းခွင့်ရှိတယ်။သို့တော်ဒီသို့တော်ကအရေးကြီးပါတယ်။ဖမ်းကျင်တိုင်းဖမ်းလို့မရဘူး။တန်နေရှိခံရသူကတန်နေရှိခံရသူကိုဥပဒေအရဘယ်လိုမျိုးနဲ့ဖမ်းမှာလဲ။ဒီအမှုကရဲအေးပိုင်တဲ့အမှုနဲ့အမှုလားရဲအေးမပိုင်တဲ့အမှုနဲ့ဖမ်းမှာလားဘယ်လိုတတ်မှတ်ပြီးတော့ဖမ်းမှာလဲဝရမ်းနဲ့ဖမ်းမှာလားဝရမ်းမပါဘဲနဲ့ဖမ်းမှာလားဒါတွေနဲ့ပတ်သက်လို့ပြည်ဥဆရာကျွန်တော်ဥပဒေမှာအတိအလင်းပြဋ္ဌာန်းပေးထားပါတယ်စကားဆက်လို့မြစ်တရရခန့်ကျင်တာကတချို့ပုဂ္ဂိုလ်များပေါ့လေရှေ့နေချင်းများပါဝင်ပြုံးဆိုင်ရာကျွန်တော်ဥပဒေကိုပြစ်ကျင့်လို့ခေါ်တာကြီးကြောက်ဥပါတယ်ကျွန်တော်ကတော့ဒီလိုအတူချုပ်အတူကောက်ကလေးနဲ့ခေါ်စေချင်ပါဘူးအင်မတန်ကောင်းတဲ့ပြတိုင်းချက်တွေအများစုကြီးပါပြီးတော့လူတို့ရဲ့အခွင့်အရေးကိုကာကွယ်တဲ့ဥပဒေဖြစ်တာကြောင့်ဥပဒေကိုလေးစားသောအဖြစ်ပြုံးဆိုင်ရာကျင့်သုံးဥပဒေလို့ပဲပြည်ပြည်စုံခေါ်စီကြပါလေ။ပြုံးဆိုင်ရာကျင့်သုံးဥပဒေဟာတည်ဆဲဥပဒေဖြစ်တယ်။တနိုင်ငံလုံးကိုလွှမ်းခြုံတယ်။နောက်ထပ်ဥပဒေအသစ်တစ်ခုနဲ့အခုအချိန်ထိအစားမထိုးနိုင်သေးဘူး။ဒီပြုံးဆိုင်ရာကျင့်သုံးဥပဒေကြီးဟာမတရားတဲ့ဥပဒေမတရားပါဘူးလို့ခဏအချိန်ထိဘယ်သူမှဘယ်ပုဂ္ဂိုလ်မှဘယ်ဥပဒေပညာရှင်မှဘယ်နိုင်ငံ၏ဥပဒေအဖွဲ့အစည်းမှမပြောနိုင်ကြသေးပါဘူး။အဲဒီတော့ဒီဥပဒေအခြေခံနေဒေါက်တာကလမ်ဆန်ဆန်ဟိုဆက်ကြည့်အောင်ပါ။ဒေါက်တာကလမ်ဆန်ဆန်ဟိုရဲကဖန်တာမဟုတ်ဘူးစစ်တပ်ကဖန်တာဖြစ်တယ်။အံဝရံလည်းမပါဘူးသို့တော့တန်ရရှိခံရသူကိုရဲကဖမ်းနိုင်မှာဝရံပါမှဖမ်းရမယ်ဝရံမပါဘဲဖမ်းခွင့်မရှိဘူးဖမ်းခွင့်လုံးဝမရှိဘူးလို့ဆိုလိုတာမဟုတ်ပါဘူးဝရံမပါဘဲဖမ်းပိုင်ခွင့်ကိုပြည်ဥဆိုင်ကျွန်တော်ဥပဒေပုံမှန်54တက်မှာပေါ်ပြထားပါတယ်မိဒီရဲ့အရာရှိမစို့ရာဇုတရားသူကြီးထာမအမိတ်မရပဲဖြစ်စေဝရမ်းဖြင့်ဖြစ်စေအောက်ပါသူများကိုဖမ်းဆီးနိုင်သည်ဆိုပြောမှာတောက်လျှောက်တန်းစီပြီးတော့ရေးသားပြန်ထန်တာရှိပါတယ်ဥပမာအဖြစ်တရေးရည်ဥပိုင်ခွင့်ရှိတဲ့ပြည်သူတရားနဲ့ဆက်ဆိုင်ပါဝင်နေသူတအိမ်ဖို့ twin ကရိယာတစုံတရာကိုဥပဒေနဲ့အညီလျှော်ညီတဲ့အကြောင်းမရှိပဲလက်ဝဲထားသူ
ဤဥပဒေရသော၎င်းနိုင်ငံတော်သမ္မတကသော၎င်းပြည်မှုကျူးလွန်သူဖြစ်ကြောင်းကြေညာခြင်းခံရသူအစရှိသည်ပဲဥပဒေမှာဒီလိုအတည်လင်းပြန်လည်ထားပါတယ်အဲ့လိုလူမျိုးကိုပြန်လည်ချက်ထဲမှာပါတဲ့လူမျိုးကိုဝရမ်းမပါပဲဖမ်းလို့ရပါတယ်သို့တော့ဒေါက်တာကလမ်ဆန်ဆောင်ကဒီပြန်လည်ချက်မှာဘယ်ပြန်လည်ချက်နဲ့မှအကျိုးမဝင်ပါဘူးဒါကြောင့်သူ့ကိုဝရမ်းမပါပဲဖမ်းတာဟာဥပဒေနဲ့လုံးဝကိုမညီပါဘူးမညီဘဲနဲ့ဖမ်းသွားတာဖြစ်တယ်နောက်တစ်ခုဆက်ပြီးတော့ဆွေးနွေးကြပါလေအဲ့ဒါကတော့ပြည်ဦးဆိုင်ရာကျွန်တော်ဥပဒေပုံမှန်61အရာဆိုရင်ရဲကနေတန်တရားရှိလို့ဖမ်းဆီးခံရသူကို24နာရီတက်ပို့ပြီးတော့ချုပ်နှောင်ထားခွင့်မရှိဘူး24နာရီတည်းပို့ချုပ်ခွင့်ကိုမရှိဘူးဒီပြန်လန်းချက်ကိုစစ်ကောင်စီကိုယ်တိုင်ကဆက်လက်သုံးစွဲနေတဲ့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှ21ခါခွေးမှာအတည်လင်းပြန်လန်းထားပါတယ်ဒါကြောင့်ရဲကနေတန်တရားရှိလို့ဖမ်းဆီးခံရသူကို24နာရီတက်ပို့ပြီးတော့ချုပ်နှောင်ခွင့်မရှိဘူးဆိုတာဟာစစ်ကောင်စီကိုယ်တိုင်ငြင်းလို့မရတဲ့ဥပဒေပြဋ္ဌာန်းချက်ဖြစ်ပါတယ်ပြည်ဦးဆိုင်ကျွန်တော်ဥပဒေပုံမှန်169အရာဆိုရင်ရဲကနေတန်တရားရှိသူကို24နာရီချုပ်ထားတယ်ဆက်ရှိတယ်သို့သောရုံးတင်တရားဆွဲဆိုနိုင်လောက်တဲ့တသက်ခံချက်မရသေးဘူးအဲ့တော့ရဲကတန်တရားရှိခံသူကိုဆက်လက်ချုံအောင်ဆက်ဆေးခြင်းလေဒါဆိုရင်သူဘာလုပ်မလဲသူ့ရဲ့ရဲရဲ့မှတ်တမ်းမှာရေးသွင်းရမယ်အချိုးအချောင်းရေးသွင်းရမယ်ပြီးတော့အဲ့ဒီမှတ်တမ်းမိတ္တူတစ်စုံနဲ့အတူပန်းစီခံရသူတန်ရရှိခံရသူကိုရှင်ပိုင်ခွင့်အာဏာရတရားရုံးကိုတင်ပို့ရမယ်ဆက်ချုပ်နှောင်ခွင့်ပေးပါလို့တင်ပြတောင်းခံမှာဖြစ်ပါတယ်အဲ့ဒီခါကျတော့တရားသူကြီးကစစ်မင်းမယ်တရားသူကြီးကအမှုကိုလေ့လာမယ်ကြည့်မယ်ရဲကစွဲချက်တင်ဖို့ကြိုးစားတဲ့အမှုကခုနှစ်နှစ်အောက်အထိသာပြည်တံစီနိုင်တဲ့မှုကင်းလားဒါဆိုရင်အများဆုံး15ရက်ချိုးမိတ်ချပေးလို့ရတယ်ခွင့်ပြုပေးလို့ရတယ်မင်းရဲ15ရက်ထိချုပ်နောက်တစ်ခါကြည့်မယ်ရဲကစွဲချက်တင်လို့တဲ့မှုကင်းဟာထောင်နှံခုနှစ်နှစ်အထက်ပြည်တံစီနိုင်တဲ့မှုကင်းမျိုးလားဒါဆိုရင်အများဆုံးရက်ပေါင်း30ချုပ်မိတ်ချပေးခွင့်ရှိပါတယ်တရားသူကြီးရှိမှာတရားသူကြီးရဲ့ဆုံးဖြတ်ချက်ပဲဖြစ်တယ်သို့တော့တက်ဆိုင်ရန်ချုပ်မိတ်ကာလပြည့်လို့မှ15ရက်လားရက်ပေါင်း30လားချုပ်မိတ်ကာလပြည့်လို့မှဒီတတိကံအထောက်အထားအခိုင်အလုံးနဲ့အတူတရားရုံးကိုမတင်နိုင်ရင်ရဲကတရားခံကိုဆက်ချုပ်ခွင့်မရှိတော့ဘူးချုံမိန်ပေးခဲ့တဲ့တရားရုံးကလည်းနောက်ထပ်ဆက်လက်ချုံနှောင်ခွင့်ပြုလို့မရတော့ဘူးတခြားလုပ်ငန်းစဉ်တွေဆက်သွားရတော့မယ်ဒါကပြည်မှုဆိုင်ရာကျွန်တော်ဥပဒေပုံမှန်61နဲ့169တို့ရဲ့အခြေခံပြဋ္ဌာန်းချက်သဘောဖြစ်ပါတယ်ပြည်မှုဆိုင်ရာကျွန်တော်ဥပဒေဟာမြန်မာနိုင်ငံမှာတည်စေတရားမျှတမှုအရှိဆုံးဥပဒေတွေထဲမှာတစ်ခုအနေနဲ့ထိတ်တန်းကပါနေပါတယ်ဒါကိုစစ်ကောင်စီသားမကလက်နက်ကင်တော်လှန်စစ်ဆင်နေတဲ့အင်အားစုများအားလုံးလိုက်နာကျင့်သုံးဖို့လိုပါတယ်တော်လှန်ရေးဆိုပြီးတော့လက်နက်မဲ့အပြစ်မရှိတဲ့ပြည်သူတွေကိုဖမ်းကျင်တယ်လို့ဖမ်းတာမျိုးမဖြစ်သင့်ပါဘူး
လူမျိုးအသားယောင်လိင်ဘာသာရေးလူမှုရေးအဆင့်တွေခွဲခြားပြီးတော့မှဖန်းနာမျိုးလည်းမဖြစ်တဲ့မှာဘာထောက်ထားမှအတိအကျမရှိပဲတန်တဲ့ရှိုံတက်တက်နဲ့ဖန်းနာမျိုးလုံးဝမဖြစ်တဲ့မှာဒေါက်တာကလမ်ဆန်ဆွန်ဟာအထက်မှာရှင်းပြခဲ့တဲ့ပြဋ္ဌာန်းချက်တွေနဲ့တခုမှမညီပဲအခုနှစ်2024ခုနှစ်ဧပြီလ18ရက်ကနေဒီကနေ့အပိုင်းနဲ့ပူချတဲ့နေ့အထိမတရားဖန်ဆီးချုံနှောင်ခံနေရဆဲဖြစ်တယ်ဒေါက်တာကလမ်ဆန်ဆွန်ကဲ့သို့ပြည်မှုဆိုင်ကျွန်တော်ဥပဒေနဲ့မညီပဲတပီလုံးမှာမတရားဖန်ဆီးချုံနှောင်ခံနေရသူများရှိရင်အဲ့ဒီပုဂ္ဂိုလ်များအားလုံးကိုအမြန်ဆုံးနဲ့ချက်ချင်းလွတ်ပြေးဖို့တောင်းဆိုကြောင်းပြောကြရင်ပိုင်းနှစ်ကိုနေကုန်ချုပ်ပြရစီလေလာနားဆင်ကြတဲ့မိတ်ဆွေကြီးများအားလုံးကိုနှုတ်ခွန်းဆက်လိုက်ပါတယ်ကျေးဇူးတင်ပါတယ်ဒီအထက်မှာဟိုဥအောင်သူပြောထားတဲ့အထက်မှာဒီလူခွင့်ရေးကြီးညာစတန်းရဲ့ဟိုအပိုက်တဲ့နဲ့အပိုက်6ကတော့ဒါဟိုမဖြစ်မနေလိုက်နာကြရမယ်ဟာနိုင်ငံတိုင်းလိုက်နာတဲ့ဟာဆိုပြီးတော့အဲ့လိုမျိုးဟိုပြောထားတာတွေ့ရတယ်အဲ့ဒီကဟိုအပိုက်တိနဲ့အပိုက်တိကနေအပိုက်6ဆိုတဲ့ဟာကိုရောဟိုလူငယ်တွေအနေနဲ့ဘလောက်သတိပြုမိတယ်ဘလောက်ဟို awareness ရှိတယ်လို့ထင်လဲဗျဆိုဒီလူခွင့်ရင်းနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့အခုနောက်ပိုင်းမှာသင်တန်းတွေမှာလူငယ်တွေတော်တော်လေးစိတ်ဝင်စားလာကြဆိုတော့အခုနောက်ပိုင်းမှာလူငယ်တွေတော်တော်လေးစိတ်ဝင်စားလာတယ်ဆိုတော့အရင်တုန်းကရောစိတ်ဝင်စားလာဆိုတော့ဘာမှပြီမှာရှိနေလူငယ်တန်းနဲ့ချီတဲ့လူငယ်တွေထဲမှာနိုင်ငံရေးအဝန်အဝိုင်း CSO ဒါလူမှုရေးအဝန်အဝိုင်းကလူငယ်တွေလောက်ပဲဒါကိုလေးလာအောင်မှန်တည်တာဖြစ်တယ်အခုနောက်ပိုင်းမှသာအားလုံးနဲ့သက်ဆိုင်နေဆိုရဲဒီ article 30ကိုစပြီးလေးလာနေကြတာတွေ့ရတယ်ဗောနော်အဲ့တော့ခုနအချက်တွေကဟိုကျွန်တော်မြင်ရတော့နိုင်ငံတကာမှာဒီဘဟုအစိုးရဗောနော်အစိုးရရဲ့အာဏာပိုင်ဆိုင်မှုကို decentralize လုပ်ထားတယ်ပြီးတော့တရားဥပဒေစိုးမိုးမှုဒီ rule of law ကိုကိုင်ပြီးပြည်သူ့အခွင့်အရေးကိုမဖိနှိပ်အောင်လို့နှစ်ဖက် check and balance ဖြစ်အောင်လို့ကျင့်သုံးတဲ့အချက်တွေလည်းဖြစ်တယ်ဗောနော်ဆိုတော့ဒါတွေကိုပြည်သူတွေနားလည်ထားမှသာလေမတို့အခွင့်အရေးကဒါရှိရဲဆိုတော့ကိုယ့်အခွင့်အရေးကိုတိမှသာဒီအခွင့်အရေးကိုမတရားယူသွားတဲ့မတရားပိတ်ပင်တဲ့အချက်ကိုသူတို့ပို့ပြီးတော့မြင်မှဖြစ်တယ်ဆိုတော့ဒီຢာတွေကိုတော့ကျွန်တော်တို့အနေနဲ့လူငယ်တွေကိုတိတဲ့နဲ့ပို့ပြီးတော့လည်းနားလည်စေခြင်းနဲ့ပြီးတော့ဒါကနေဆုံးစံတတ်မှတ်ချက်တွေဖြစ်တယ်ပြီးတော့ကဘာကလက်ခံထားတဲ့နိုင်ငံတကာလူ့အခွင့်အရေးတရားဥပဒေတွေဖြစ်တဲ့အခါကျတော့ဒီအရကိုတော့ကျွန်တော်တို့လူငယ်တွေများများသိစေခြင်းနဲ့ဥအောင်သူရဲ့အခုဟိုပို့ချချက်ကိုဒီကိုမင်းသက်ဟိုကြည့်ရတဲ့အခါဖတ်ရတဲ့အခါမှာပေါ့လေအဲ့ဒီမှာဟိုဒီထက်ကအချက်လက်တင်တဲ့ပတ်သက်ပြီးတော့ဟိုတစ်ခုခုဟိုပြောခြင်းစိတ်ဟိုဆွေးနွေးခြင်းစိတ်ဖြစ်ပေါ်လာတာမျိုးရှိသလားဥပမာအဖြစ်ဘဲသူပြောထားတဲ့ဘဲချက်ကိုတော့သဘောမတူနိုင်ဘူးသဘောမကျဘူးဆိုတာမျိုးဒါမှမဟုတ်လို့ရှိရင်တိတ်ကောင်းတာပဲဗျာဒါလေးကိုထောက်ပြထားတာတော့ကျွန်တော်တိတ်သဘောကျတယ်ဆိုတာမျိုးပဲဖြစ်ဖြစ်ပေါ့ဟိုအဲ့လိုမျိုးဒါမှမဟုတ်လို့ရှိရင်ဘယ်ဟာတော့ကျွန်တော်မရှင်းဘူးဆိုတာမျိုးပဲဖြစ်ရပေါ့ဟိုပြောစရာတခုခုများဟိုပေါ်လာတာရှိလားဗျဟုတ်ကျွန်တော်အနေနဲ့ကတော့ဒီအားမှုအားမြဖြစ်တဲ့အချက်တော့မရှိပါဘူးအဲ့တော့ကျွန်တော်အနေနဲ့ဒါနားတဲ့လက်ခံတဲ့သဘောလေးကြပါတယ်ဒီနေရာမှာကျွန်တော်ထပ်ဖြည့်ပြီးပြောချင်တာတခုတော့ရှိပါတယ်အဲ့တော့ကျွန်တော်တို့ဒီ transition နဲ့ justice လို့ခေါ်တဲ့အပြင်ကူပြောင်းဆိုင်ရာတရားမျှတမှုsubject မှာပေါ့နော်ဒီဘာသာရဲ့မှာဒီဒုတိယကွာစစ်နောက်ပိုင်းအထူးသဖြင့်ဒီ2000ခုနှစ်အလွန်နောက်ပိုင်းကမ္ဘာနိုင်ငံတွေတင်ရတဲ့ဒီTJ course မှာကျွန်တော်ကုလသမဂ္ဂပြဋ္ဌာန်းထားတဲ့အချက်လေးပေါ့နော်အဲ့ဒီအချက်တွေတော့ကျွန်တော်နည်းနည်းထည့်ပြောခြင်းပါအဲ့ဒါကသူကတော့ရေးတာတော့ there's no rule of law ပေါ့တရားဥပဒေစိုးမိုးမှုမရှိဘူးဆိုတဲ့အခြေအနေကိုသူကအချက်6ချက်နဲ့ထုတ်ပြန်ထားတာရှိတယ်အဲ့ဒီအချက်6ချက်ကိုတော့ကျွန်တော်ထပ်ဖြည့်ပြီးတော့ပြောခြင်းတာပါဆရာဦးအောင်သူပြောတဲ့အထက်မှာဒီအချက်6ချက်ကိုတရားဥပဒေစိုးမိုးမှုကိုင်တွယ်ဟိုဟာကိုင်ပြီးတော့ပြည်သူတွေရဲ့အခွင့်အရေးလူခွင့်အရေးကိုဟိုချိုးဖောက်တာမျိုးဝင်ပြီးဖြည့်ဆည်းတာမျိုးမဖြစ်အောင်လို့တတိထားတဲ့ဆိုတာမျိုးကြံပြုချက်တွေလည်းတွေ့ရတာပေါ့ဆိုတော့ဒီအချက်6အချက်မှာကုလသမဂ္ဂပြဋ္ဌာန်းထားတာဒီအချက်6အချက်ကကျွန်တော်လူလူကအကယ်၍ကျုံလိုမျိုးဖြစ်နေရင်ဒါမှမဟုတ်အစိုးရကနိုင်ငံသားတွေပေါ်မှာနှီးပြောတာညှင်းမဲ့နှိပ်စက်နေရင်ပြီးတော့တရားသူကြီးတွေကလည်းဥပဒေကိုလိုက်နာဖို့မလိုအပ်ဘူးဆိုရင်ပြီးတော့တရားသူကြီးတွေကဘာလုပ်ရမယ်ဆိုတာကိုပြောဆိုညွှန်ကြားခံရရင်ပြီးတော့ဆိုးရကဥတွေဆိုးရကိုယ်တိုင်လိုက်နာမှုမရှိရင်ပြီးတော့ငွေကြေးနဲ့လက်နက်ကဥတွေထက်ရေးပါအရာရောက်နေဆိုဒီအချက်6ချက်ကိုထုတ်ပြန်တာအဲ့အချက်တွေတွေကတစ်ချက်ချက်ညာညီစုံးနေအဲ့နိုင်ငံဒီတရားဥတွေစိုးမှုရူးစော်လို့နှိမ့်ချနေတယ်လို့ပြောလို့ရတယ်ပေါ့နော်ဒ
ဒါမဲ့ကျွန်တော်နိုင်ငံမှာတော့ခုနပြောတဲ့အချက်6ချက်လုံးကပြည့်စုံနေတယ်။အဲ့တော့ဒီအရာတွေဒီစစ်ကောင်စီအာဏာသိမ်းထားတဲ့စစ်ကောင်စီကသူတို့မဖြတ်သိမ်းပါဘူး။ဥပဒေအရပဲ2008အရပဲအာဏာသိမ်းပါတယ်ဆိုတော့2008ဖြတ်တန်းချက်တွေကိုပြန်ပြီးချိုးဖောက်နေတယ်။ပြီးတော့ဒီတရားဥပဒေစိုးမိုးမှုကိုကင်ွယ်ပြီးပြည်သူကိုဖိနှိပ်တယ်ဆိုရင်တကယ်တမ်းတရားဥပဒေစိုးမိုးမှုရှိလားဆိုတော့လေတရားဥပဒေဒီသူတို့ပြဿနာထဲမှာဖြစ်ပြီးတရားဥပဒေကြီးကိုညွှန်ကြားနေတာငွေကြေးတွေလက်နက်တွေကဥပဒေရဲ့အထက်ကိုရောက်နေတာတနင်္ဂနွေလုံးရဲ့ဒီဖြစ်စဉ်တွေမှာတွေ့ရတယ်ပေါ့နော်အဲ့တော့အဲ့ဒီအချက်လေးကိုလည်းကျွန်တော်ကထပ်ဖြည့်ပြီးပြောချင်တာပါဆရာဦးအောင်ကပြောတဲ့အထက်မှာဒီအချက်6ချက်လုံးပြည့်စုံနေတယ်ဟုတ်တခုလဲကျွန်တော်ထပ်ပြီးတော့မေးပြစေဟိုဦးအောင်ထူးကနေပြီးတော့ကြတော့အပိုင်း50 60လောက်ထိတော့မှသူကထပ်ပြီးတော့ကြတော့ဟိုပို့ချချက်တွေလုံအောင်မှဆိုတော့လေအဲ့တော့ဥပဒေကြောင်းရာနဲ့ပတ်သက်ပြီးတော့ကြတော့ဟိုဘလို့အပိုင်းလေးတွေထပ်ပြီးတော့ကြတော့ဟိုဆွေးနွေးပေးစေချင်တယ်ဆိုတာမျိုးများဟိုကွန်မင်းတက်တဲ့အနေနဲ့ပြောချင်တာမျိုးများရှိသလားခင်ဗျဆိုကျွန်တော်ခုနဟိုဥသိမ်းမြတ်မေးတဲ့မေးခွန်းပါဘောနော်ဟိုအာရအလွန်အာရเสียကောင်းနေဆိုရဲအချက်ကိုရှိလားဆိုအဲ့ဒါလေးကိုကျွန်တော်ပြန်ပြောချင်တယ်ဟိုကတကယ်အာရဖို့ကောင်းတာကဆရာဦးဟိုကဥောင့်ပြောတဲ့အထက်မှာတော်လိုင်းငါတို့ကသူကတော့စိတ်ကောင်းစီသူဥပဒေမလိုက်နာတာပြဿနာမရှိဘူးအဲဒါသူကငကိုလေးကမကောင်းတဲ့ဥပဒေမလိုက်နာအဲ့တော့ငါတို့ကလက်နက်ခံပြီးတော်လိုင်းတိုက်ခိုက်တယ်ပေါ့ဟိုငါတို့ကတော်လိုင်းတက်ဖွဲ့ဖြစ်တယ်ငါတို့ကိုယ်တိုင်ကဥပဒေလိုက်နာစရာမလိုဘူးဆိုတဲ့ပုံစံမျိုးဟိုလုံးလုံးမရဘူးတော်လိုင်းအဖွဲ့မှာကောဟိုအာဏာသိမ်းတဲ့စစ်ကောင်စီမှာဘယ်အဖွဲ့မစုကဘာပေါ်မှာရှိနေတဲ့ဘယ်အဖွဲ့မစုဒီအချက်လက်တွေကအခြေခံအားဖြင့်လိုက်နာရမယ့်အချက်တွေဖြစ်တယ်ဆိုပြောထားရှိပါကျွန်တော်တို့စိုးရိမ်နေတာစစ်ကောင်စီဒီသူ့ဟာသူပြိုကျတော့မှာဖြစ်တယ်ကျွန်တော်တို့ဝိုင်းပြီးတိုက်ခိုက်နေလို့ပြိုကျနေတယ်ပြီးတော့သူ့ဟာသူလည်းစီမံခန့်ခွဲမှုအတွဲမှအကြောင်းပြိုကျနေဖြစ်တယ်ကျွန်တော်စိုးရိမ်နေတာစစ်ကောင်စီမပြိုကျမှာကိုစိုးရိမ်နေတာမဟုတ်ဘူးသူမရှိတော့တဲ့ကာလဘုံရန်သူမရှိတော့တဲ့ကာလမှာကျွန်တော်နိုင်ငံမှာဖြစ်လာမယ့်အခြေအနေကျွန်တော်တို့ကစိုးရိမ်ကြတာဖြစ်ပါအော်ခုနဦးတိတ်မြတ်မေးရဲ့မေးခွန်းကိုပြန်ဖြေရရင်အပိုင်း50 60ဒီသွားမယ်ဘယ်အပိုင်းတွေကိုကျွန်တော်တို့က highlight ကိုပို့ပြီးတော့လုပ်စီခြင်းလဲဆိုရင်နိုင်ငံသားတွေအနေနဲ့နိုင်ငံသားအခွင့်အရေးနောက်ပြီးတော့လက်နက်ကင်တပ်ဖွဲ့တွေအနေနဲ့ဟိုစစ်တုံ့ပန်းဥပဒေပြီးတော့လူခွင့်ရေးကိုမချိုးဖောက်ဖဲနဲ့ကိုတော်လှန်ရေးဆင်နွှဲနိုင်တဲ့ပုံစံမျိုးဒါတွေကိုတော့ highlight ထိုးပြီးတော့အများအားဖြင့်ရှင်းပြစေချင်တယ်ကျွန်တော်နိုင်ငံမှာလူခွင့်ရေးစိတ်သွင်းနေလို့ပြီးတော့ပြည်သူတွေကိုယ်တိုင်လူခွင့်ရေးမယုံကြည်လို့ဒါမို့လူခွင့်ရေးကိုမသိကြလို့အာဏာသိမ်းမှု၄ချိန်မြောက်ထိအောင်ဖြစ်ခဲ့တာဖြစ်တဲ့အတွက်လူခွင့်ရေးတို့နိုင်ငံသားခွင့်ရေးတို့ပြီးတော့လက်နက်ကတပ်ဖွဲ့လေးလိုက်နိုင်ရမယ့်ဥပဒေနိုင်ငံတကာဥပဒေအချက်လက်တွေတို့ဒါတွေကိုတော့ highlight ထိုးပြီးတော့ပြောပြစေချင်ပါတယ်ဒီအချက်တွေဒီကျွန်တော်တို့တော်လှန်ရေးအတွက်ကဘုံရန်သူမရှိတော့မဲ့ဗမာပြည်သူတွေပြီးတော့ဗမာလက်နက်ကင်တိုင်းသားလက်နက်ကင်တွေအဖွဲ့အတွက်ကအများကြီးအရေးပါပြီးတော့ဟိုတည်စရာလိုတဲ့အချက်လို့ကျွန်တော်အနေနဲ့ယူဆပါ